ဒီနေ့မှာကျွန်တော် budget phone ရှာနေတဲ့သူတွေအတွက် iTel ရဲ့ A70 လို့ခေါ်တဲ့ phone တစ်လုံးကိုကျွန်တော် showcase လုပ်ပေးမယ်။ဒီကောင်ရဲ့ဈေးက2,29,000ပဲရှိတယ်။ဒီ phone ရဲ့အဓိကအားသာချက်အနေနဲ့ကဒီဈေးမှာ storage ကို 128GB ထည့်ပေးထားတယ်။သူက3သိန်းအောင် phone တော်တော်များများက 64GB လောက်ပဲရတာပေါ့နော်။အဲ့ဒါကိုမှ 128GB နဲ့မလောက်ဘူးဆိုလို့ရှိရင် 4256GB version လည်းရှိသေးတယ်။အဲ့ဒီကောင်ကလည်းဈေးက3သိန်းအောက်ပဲ2,9,900ပဲရှိမယ်။ပြီးတော့ဒီဇင်ဘာလအကုန်ထိ cashback 1000ပြန်ပေးမယ့် promotion လည်းရှိတယ်ဆိုတော့ပြောရရင်ဒီဖုန်းကတော်တော်လေးကို budget ဖြစ်တဲ့ဖုန်းတော်တော်လေးကိုဈေးသက်သာတဲ့ဖုန်းပေါ့ storage မလောက်သေးဘူးဆိုရင် micro SD card ပါထပ်ဆိုင်လို့ရသေးတယ်ဒီတစ်ချက်က internet ရတော့မှသိရမလားဖုန်းထဲကို video တွေ download ဆွဲထားတဲ့သူတွေတို့ data တွေအများကြီးသိမ်းထားခြင်းတဲ့သူတွေတို့အဲ့လိုသူတွေအတွက်အဆင်ပြေလိမ့်မယ်ဆိုတော့တခြားပိုင်းနေမှာရောဒီဖုန်းကဘယ်လိုအခြေအနေရှိလဲအဲ့ဒါကိုတစ်ချက်ဆက်ကြည့်လိုက်အောင် okay TBH Labs နဲ့ကြိုဆိုပါတယ်ဒီဇိုင်းပိုင်းမှာဒီဖုန်းကလူငယ်တွေကို target ထားတဲ့ပုံစံလို့ပြောရမယ်။သူကကြောဘက်ချမ်းမှာ frosted texture ပုံစံထည့်ပေးထားလို့သူကလက်ရအရန်ကြီးတော့မထင်ဘူး။သူက iTel logo အစားအခုပြထားသလိုမျိုး awesome design by iTel ဆိုတဲ့စာသားပဲထည့်ထားတယ်။ logo တော့မပါတော့ဘူးပေါ့နော်။သူ plastic bag ဖြစ်တဲ့အတွက် cover မတက်ဖဲနဲ့ကင်မယ်ဆိုလို့ရှိရင်လည်းကင်လို့အဆင်ပြေတယ်။ဖုန်းရဲ့အထူက 8.6mm ဆိုတော့သူကနည်းနည်းထူတဲ့ဘက်ကိုတော့သွားတယ်ပေါ့နော်။ camera cutout ကြီးကိုအကြီးကြီးလှုပ်ထားတာကိုတော့တိတ်သဘောမကျဘူးဘေးပေါင်ကလည်းသူက plastic ပဲဒါပေမဲ့အရန်ကြီး cheap ဖြစ်တဲ့ပုံစံမျိုးမတိမ်မသက်ဖြစ်နေတာမျိုးတွေတော့မရှိဘူးရဲ့သူကဖုန်းရဲ့အောက်ဘက်ချမ်းမှာ 3.5mm jack ရဲ့ type C charging port ရဲ့ down firing mono speaker ရဲ့တွေ့ရမယ်ညာဘက်မှာ volume button နဲ့ power button နဲ့ရှိမယ် power button မှာ fingerprint scanner ပါတယ်သူ့ရဲ့ button တွေကဒီလိုဈေးသက်သာတဲ့ဖုန်းတွေမှာဖြစ်လေရှိတဲ့ဟိုလှုပ်စီးဖြစ်နေတာမျိုးပါမျိုးအဲ့မျိုးမရှိဘူးတေးတက်နဲ့နှိပ်ရတာအဆင်ပြေတယ်အရောင်ကကျွန်တော်တို့စီမှာအခုရောက်နေတာ stylish black ဆိုတဲ့ကောင်နောက်ထပ် brilliant gold ရဲ့ feel green ရဲ့ပြီးတော့ azure blue ရဲ့ဆိုပြီးတော့အရောင်ခွဲလေးတွေလည်းရှိသေးတယ် display ကသူက 6.6 လက်မကိုမှ 720p resolution ပြီးတော့သူက water drop notch ပုံစံနဲ့ပဲ IPS panel ဖြစ်တဲ့အတွက် viewing angle လေးတွေကောင်းတယ် color တွေ brightness တွေ contrast တွေကတော့ဒီဈေးဝန်းကျင်မှာတော့ပုံမှန်လောက်ပဲပေါ့နော်ဟို brightness ကလည်းအရင်မလင်းဘူး900 nits လောက်အထိပဲ peak brightness ရမယ်3သိန်းမပြည့်တဲ့ဖုန်းတစ်လုံးမှာတော့ဒီလောက်ပဲမျှော်လင့်လို့ရမယ်ပေါ့နော် refresh rate ကလည်း 60Hz ပဲ speaker ကလည်းအခုကျွန်တော်ဒီမှာစမ်းပြထားတဲ့အတိုင်းပဲတော့ပုံမှန်ရုပ်ရှင်ကြည့်တာတွေတချင်းနှာထောင်တာမျိုးတွေအတွက်တော့အတန်ကအလုံလောက်အောင်တော့ကျဲပါတယ်သူ့မှာသုံးထားတဲ့ SoC က Unisoc ရဲ့ Tiger T603 ဆိုတဲ့ model တကယ်ကတော့ဒီ T603 ဆိုတာအရင်မြင်ဘူးနေကြ Tiger T606 ဆိုတဲ့ကောင်ကိုပဲနည်းနည်း overclock လုပ်ထားတဲ့ version T606 မှာ performance core ရဲ့ clock speed က 1.6 GHz ဖြစ်နေတာနေပြီးတော့ T603 မှာ 1.8 GHz ဖြစ်သွားတယ်နားမလဲတာကတော့ performance ပိုကောင်းလာတဲ့ chip ကိုဘာဖြစ်လို့နံပါတ်ပိုမကြီးသွားမလဲဘာလို့နံပါတ်ပိုသေးသွားတာလဲအဲ့ဒါတော့မပြောတတ်ဘူးပုံမှန်ဆိုရင်နံပါတ်ပိုကြီးရင် performance ပိုကောင်းလာလေဆိုတော့သူ့ performance က Helio G35 တို့ဘာလို့လိုမျိုးတကယ် budget SoC တွေထက်တော့နည်းနည်းပိုကောင်းတယ်ဒါပေမဲ့ခင်ဗျားတို့လည်းခံမှန်းမိပြီးသားဖြစ်မှာပါအရင်တော့မြန်မနေဘူးနော် app အဝင်အထွက်တွေမှာနည်းနည်းစောင့်ရမယ်နည်းနည်းတီးခံရမယ် game ဆော့ဖို့အတွက်ကတော့ဒီဈေးဝန်းကျင်ဖုန်းတွေမှာဘလို့မှမဖြစ်နိုင်တဲ့အတွက်မဆော့ဖို့ပဲပြောချင်တယ်ပုံမှန်ရုပ်ရှင်ကြည့်တာတို့ social media သုံးတာတို့လောက်မှာတော့အဝင်အထွက်နည်းနည်းစိတ်ရှည်ရပါမယ်အဆင်ပြေတော့သုံးလို့ရသေးတယ် RAM ကပုံမှန်မြင်နေကြ 4K မဟုတ်ဘဲနဲ့ 3K ဖြစ်နေတာကလည်းနည်းနည်းလေးတော့စားတယ်ဆိုတော့ benchmark တွေကိုအခုဒီမှာပြပေးထားမယ်အော်နေပြီးတော့သူ့မှာသုံးထားတဲ့ UI က Android full version မဟုတ်ဘဲနဲ့ဒီလိုမျိုး budget phone တွေမှာသုံးဖို့အဓိကလုပ်ထားတဲ့ Android Go edition ဆိုတဲ့ကောင်ဆိုတော့သူက lightweight ပိုဖြစ်တယ် full version ထက် UI တွေကပိုရိုးရှင်းတယ်နည်းနည်းပိုပေါ့တယ်ပြီးတော့ bloatware တွေလည်းအများကြီးသိမ့်မပါဘူး battery ကဒီဖုန်းမှာ 5000 mAh ပါတယ်သူက fast charging တော့မပါဘူး10 watt ပဲဆိုတော့18 watt လောက်ကတော့ဖြစ်စေချင်တယ်ပေါ့နော်ဒါပေမဲ့ဒီဈေးမှာတော့အများကြီးမျှော်လင့်လို့မရဘူး charging port ကို micro USB မဟုတ်ဘဲနဲ့ type C ဖြစ်သွားတာကတော့သဘောကျတယ်တချို့4သိန်းတန်ဖုန်းတွေတော့မှအခုချိန်ဒီ micro USB ဖြစ်နေတော့မှအဲ့ဒီပေါက်ကလည်းဆိုးတယ်ပြီးတော့သူ့ရဲ့ low performance SoC နဲ့ 5000 mAh battery နဲ့တွဲထားတာဆိုတော့အားလည်းတော်တော်ခံတယ်ဒီလိုဖုန်းမျိုးကိုသုံးပြမဲ့ဒီ social media နည်းနည်းပါးနဲ့ရုပ်ရှင်ကြည့်တာလောက်မျိုးနဲ့မှာ normal usage သုံးမယ်ဆိုရင်ကျွန်တော်တို့2ရက်လောက်ထိကောင်းကောင်းအသုံးခံမဲ့သဘောမှရှိတယ်ကင်မရာဒီကောက်မှာနှလုံးပါတယ်ဆိုပေမဲ့13 megapixel main camera ကိုပဲအဓိကသုံးပါကျန်တဲ့တစ်လုံးက QVGA sensor ဆိုတော့မပါနဲ့ဘာမှသိမကွာနောက်ထပ်အဝိုင်းတစ်ခုက flash ထည့်ထားတာquality ကတော့အခုမြင်တဲ့အတိုင်းပဲ selfie က8 megapixel ပါမယ်ဒါလည်းအများကြီးမပြောတော့ဘူး test shot လေးတွေပဲတစ်ချက်ကြည့်လိုက်
ပြောရရင် overall မှာဒီဖုန်းကဈေးရမ်းသက်သာတယ် performance ကလည်းသူ့ဈေးမှာဆိုရင်မဆိုးလို့ပြောလို့ရတယ် type C port ရမယ် side mounted fingerprint scanner လည်းပါမယ်တခြားအားနည်းချက်လို့ပြောရအောင်လဲသူ့ဈေးနဲ့ပြန်ကြည့်လိုက်ရင်ရှိမနေဘူးအဓိကဒီဖုန်းရဲ့စားသွားတဲ့ချက်ကဈေးပဲဗျာဒီလား10 watt charging လေးဖြစ်နေတာလေးတစ်ခုလောက်ပဲရှိမယ်ဆိုတော့ခမားကဒီဈေးလောက်ပဲသုံးဖို့စိတ်ကူးတယ်ဒီဈေးတဲ့လုံးဝမတိုးချင်ဘူးဒီမှာ UN ကိုလည်းရိုးရှင်းတာကြိုက်တယ်ဆိုလို့ရှိရင်တော့ရွေးချင်စရာဖြစ်ကောင်းဖြစ်နိုင်တယ်အသက်ကြီးတဲ့လူကြီးမိဘတွေအတွက်ပဲဖြစ်ဖြစ်เนาะကလေးတွေကိုပေးသုံးကျင်တာမျိုးပဲဖြစ်ဖြစ်ဘက်ချက်ပိုင်းမှာဆိုရင်ဒီလိုဖုန်းမျိုးတွေကကြိုက်တယ်ဆိုတော့ခင်ဗျားတို့ရောဒီဖုန်းကိုဘယ်လိုမြင်လဲအောက်က comment ထဲမှာဝင်ရောက်ဆွေးနွေးညှိနှိုင်းခွင့်ပြုလို့ရပါတယ် Okay နောက်နေ့မှတွေ့တော့